တရားရဂိုင်းနှုံညှက်တိုက်စစ်စစ် Brands ညှက်တိုက်ကိုနေ့စဉ်တောက်ပါတောက်လိုက်နော် Brand ကျမ်းမာလှပနုပြူထားပါရကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ရိုက်ကွင်းပေါ်မှာအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီတစ်ပတ်ရိုက်ကွင်းပေါ်မှာအစီအစဉ်ကနေတင်ဆက်ပေးမှာကတော့ဇနီးကျော်များကွန်ရက်ဆိုတဲ့ရုပ်တံဇလန်းတွဲရဲ့ဖိုတိုရှူတင်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစေ။ဒီဇလန်းတွဲမှာဘသူတွေပါဝင်သရုပ်ဆောင်ထားလဲ၊ဘသူတွေကရိုက်ကူးပုံဖော်လဲဆိုတာကိုပရိသတ်တွေကစုမုံနဲ့အတူတူဆက်လက်ကြည့်ရှုပါအောင်လားရှင်။ရိုက်တဲ့ဇလန်းတွဲရတော့ပေါ့เนาะအောင်ဒီ entertainment ရဲ့ဒါဟိုပါပေါ့တတိယမြောက်ဇလန်းတွဲပါဒီညီမတို့ဇနီးကျော်များကွန်ရက်ပေါ့เนาะဆ iam မလွန်းထားထားရဲ့ဝတ္ထုကိုညီမတို့ရိုက်ကူးထားတာပါဒီဇလန်းတွဲမှာကျတော့အဓိကဒီဇနီးကျော်၄ယောက်ပေါ့เนาะဇနီးကျော်၄ယောက်မှာဆိုရင်ညီမတို့ကဒီသူ့ရဲ့ character ကသူတို့ကထက်မြက်တယ်လှပတယ်အဲ့လိုအိမ်အောင်ရှင်အမျိုးသမီးတွေပေါ့เนาะအဲ့ဒီအတွက်ကြောင့်မို့ညီမတို့ကဒီအဲ့လို fashion လဲကြရယ်ပေါ့เนาะဒီ fashion ဘိုင်းမှာလဲလှပကြရယ်ပေါ့เนาะဆိုတော့အဲ့လိုမျိုးအခြေခံပြီးတော့ညီမတို့ကဒီအစိုးပြသစင်ရဲ့ Academy စိုးပြသစင်ရဲ့နောက်ပြီးတော့ညာနေကြီးလွင်ရဲ့ခင်သစင်ရဲ့မီဘရနီတော်ရယ်ပေါ့နော်သူတို့၄ယောက်ကိုညီမတို့ရွေးချယ်ခဲ့ပါတယ်ဟုတ်ကဲ့ဟုတ်ကျွန်တော်ကဒီကားမှာကဒီဇနီးကျော်လေးမြကွန်ရက်မှာကအစိုးပြတစ်စင်နဲ့ဟိုပါပေါ့လင်မယားပေါ့ဟုတ်ပြီကျွန်တော်ကာရိုက်တာကဒရိုက်တာဒီကားထဲမှာဒရိုက်တာအဲကျွန်တော်ကတော့ဟိုပေါ့အကယ်ဒမီရပြီးသားအောင်မြင်ပြီးသားဒရိုက်တာတယောက်အဲမိမကိုအရင်ချစ်တယ်အပေါ်ပပလေးပါပဲဟာအခုဒီဇနီးကျော်များကွန်ရက်မှာပေါ့နော်ဒါအောင်ပြေ entertainment ကနေပြီးတော့ season နဲ့ဇနီးကျော်များဆိုတဲ့ channel အတွက်မှာစုပြေနာမည်တန်ဘူခင်မှာစုပြေကကျတော့အဲ့လို driver ရဲ့ဇနီးပေါ့နော်စုပြေကတော့အဲ့မှာနည်းနည်းစကားများတယ်နည်းနည်းအဲ့လိုမျိုးအဲသူများပြဿနာတွေလည်း like ရှင်ပေးတဲ့driver တယောက်ရဲ့ဇနီးအဖြစ်ပြောဆောင်ရတာပါဟုတ်ကျွန်တော်ဒီကမှာခင်းနေစင်းရဲ့အမျိုးသားပေါ့ဆရာဝန်ပေါ့ဆရာဝန်စုတက်ရင်ဆိုတဲ့နာမည်နဲ့ပေါ့ဆရာဝန်အဲ့နေရာရုပ်ဆောင်တာမဟုတ်ဒီကဘယ်လိုလဲအိမ်တော်လေးရောက်နေနေကျွန်တော်အပြစ်မှကြောက်ဟိုပျော်ပါးပါနေကြတယ်လေဒီကမှကြောက်ဆရာဝန်ဆိုနေနေတည်တန့်နေရနောက်ပြီးအိမ်တော်လေးလည်းဖြစ်တယ်နောက်ကလေးတယောက်လည်းဒီကလည်းမှဆိုရင်ကလေးတယောက်လည်းရတယ်ကလေးဖြစ်ဆိုတော့နေနေတော့တည်တန့်အောင်အပြင်ကိုင်းတန်းနဲ့ကွဲနေတည်တန့်နေနေရပါတယ်ဒီကမှာဇင်းရဲ့ character ဟိုမာယာဆိုတဲ့နာမည်နဲ့တရုပ်ဆောင်ထားတယ်ဇင်းရဲ့အမျိုးသားကိုစရာပေါ့နော်ဆရာဝန်အစည်းအကြောင်းကျွန်မသားလေးတယောက်ရှိရဲပြီးတော့အသားရပြောရှင်နဲ့အိမ်အောင်ကိုပိုင်ဆိုင်ထားရပေါ့အဲ့လိုပဲသူတငယ်ချင်း၄ယောက်ကလည်းသူတို့အိမ်အောင်လေးရှိရဲတပ်သမီးလေးရှိရဲအဲ့ခါကြလို့ရှင်ဇင်းတို့၄ယောက်ကအိမ်အောင်ရဲ့အဆင်ပြေကြအပြင်ကမျိုးသမီးရဲ့သဘောကျတယ်အဲ့ခါမှာဇင်းတို့၄ယောက်ကပေါင်းပြီးတော့ page လေးထောင်ထားရပေါ့ beautiful wife club ဆိုတဲ့ page လေးထောင်ထားရအဲ့ရနေပြီးတော့အိမ်အောင်ရဲ့ပြဿနာတွေကိုဖြေရှင်းအကြံပေးဆွေးနွေးပေးတဲ့ကားလေးပေါ့ဟုတ်အိမ်အောင်တယ်လင်များအတွေ့အတွေ့တွေရှိတယ်ခင်ဗျအဲ့ဒီထဲကမှကျွန်တော်ကဒါသူဆွေဆိုရယ် ID နီးပညာသမားတယောက်အနေနဲ့ဒါတရုပ်ဆောင်များနှင်းယူလင်နဲ့ဒါတွေ့အနေနဲ့တရုပ်ဆောင်ရတာပါကျွန်တော်ရဲ့ character ကတော့ ID နီးပညာသမားတယောက်ဖြစ်ပါတယ်ကျွန်တော်နေရာနေတက်လာတယ်အဲရန်ကုန်ရောက်ပြီးတော့မှအိမ်အောင်နေပါကြီးကြာပြီးတော့ကျွန်တော်တို့မှဒီထဲမှာသမီးလေးတယောက်ရှိပါတယ်ခင်ဗျအဲ့ဇယုတ်လေးအဖြစ်ကျွန်တော်ပါဝင်တရုပ်ဆောင်ရတာပါဟုတ်ကဲ့အဲညာနေရပါတော့ဒီဇနီးကျော်များကွန်ရက်မှာပေါ့နော်အဲ့ဟိုဟာပေါ့မဒီပြိုမေဆိုရဲအဲ character နေရာပေါ့နော်သူကကြာအဲ့လို fashion designer ပေါ့နော်အဲ့လိုမျိုးငယ်တုန်းကကြာလဲအဲ့လိုမျိုးဟိုနည်းနည်းအဲ့လိုတွတ်တွတ်ကလေးပုံစံအဲ့လိုပုံစံမျိုးလေးပေါ့နော်အဲ့လိုနည်းနည်းအရန်အငြိမ်ကြီးရလို့တော့လည်းမဟုတ်
ကျွန်တော်ဒီနေရာဒီကားထဲမှာအင်ဂျင်နီယာပါအဲနာမည်ကတော့ Twin 2ကို Twin 2ဆိုတဲ့နာမည်နဲ့တေးဥဆောင်လာပါတယ်အင်ဂျင်နီယာဇာကာရိုက်တာပေါ့ဟုတ်ဒီထဲမှာတော့ညီမအနေနဲ့ကတော့အမရာမောင်အနေနဲ့တေးဥဆောင်ထားပါတယ်တွဲပြီးတော့ဘောနောတေးဥဆောင်ရတာကိုဖုတောက်ကြနေပေါ့ဟုတ်ကဲ့အိနောင်ရှင်ဇက်ပေါ့နော်အိနောင်ရှင်ဇက်မှာမဟိုနည်းနည်းခလေးဆန်နဲ့နွယ်စုစုတတ်တဲ့ပုံစံလေးပေါ့နော်ဟိုစိတ်တူစိတ်ကောက်တတ်တဲ့ခလေးစိတ်ပုံစံမျိုးလေးပေါ့ဟုတ်ကဲ့အခုပရိသတ်တွေကြည့်ရှုခဲ့ရတာကတော့ဇနီးကျော်များကွန်ရက်ဆိုတဲ့ရုပ်တံဇလန်တွဲရဲ့ဖိုတိုရှူတင်ပုံရိပ်တွေပဲဖြစ်ပါတယ်။စွန်တို့ရဲ့ရိုက်ကွင်းပေါ်မှာအစီအစဉ်ကနေလာမယ့်ပတ်တွေမှာလည်းစိတ်ဝင်စားဖို့ကောင်းတဲ့ရုပ်ရှင်နဲ့ဗီဒီယိုရိုက်ကွင်းတွေကိုဆက်လက်တင်ဆက်ပေးဦးမှာမို့စောင့်မျှော်ကြည့်ရှုပါလို့ပြောရင်းနဲ့အခုတစ်ပတ်အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်။ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။တရားရဂိုင်နှုံနှက်တိုက်စစ်စစ် Brands နှက်တိုက်ကိုနေ့စဉ်တောက်ပါ။တောက်လိုက်နော် Brand ကျမ်းမာလှပလူပြူထားပါလား။